ျွန်းနဲ့ပတ်သက်လို့ကတော့အဲ့လိုဟိုဆစ်ဆစ်ပပပြောရမယ်ဆိုတော့ဟိုအရှားတော့ရှားပါရဲ့အဲ့လိုပုံမှန်တိုင်းပဲပို့တော့ငငယ်တော့ကအာခလေးတွေဆိုလို့ရှိရင်အာငငယ်ဘွားတော့ငငယ်ဘွားတော့အဲ့လိုမိသားစုကပေါ့နော်တမိသားစုလုံးရေပက်ခံထွက်လာအဲ့ဒါဟိုဖွားကစိတ်မချလို့ဆိုတော့ပေးပထွက်ပဲပေးမလိုက်တော့ဘောနော်ပေးမလိုက်လို့ဆိုပြီးတော့အာငိုကြီးချက်မာတယ်အိမ်မှာငိုပြီးကြံခဲ့အဲ့လိုအမှတ်တရရှိရနောက်ပြီးတော့ကြံကြံကိုကြောက်တော့အဲ့လိုမန်တက်လုံးဝမထိုင်ဘူးအာတငယ်ချင်းနေနဲ့အဲ့လိုရက်ွက်ထဲမှာရှောက်သွားကြရဲနောက်ပြီးတော့မန်တက်အောက်မှာရေးတွေပတ်ကြရဲအာနောက်ပြီးတော့အဲ့လိုမျိုးအများကြီးပေါ့နော်အဲ့လိုမျိုးလေးအမှတ်တရပဲရှိရကြံနာတော့တိတ်မရှိဘူးပြီးတော့ကြံတော့ဆိုရင်ပိုကအရန်ကကြံတာအဲ့ဟိုဘိုးတို့ကြီးယုံမှာပေါ့နော်ဟိုအဲ့ဟိုဘာလဲတကြံကဒီမန်တက်တွေမှာပေါ့နော်အဲ့လိုတကြံကကြတာလေအကတိုက်ကြအဲ့ကြံရင်သွားငေးကြည့်နေရသလားဟာအရန်ကကြံရသလားဟိုလက်တော်ကောင်းကောင်းမချိုးတက်ဘူးအခုအသက်ကြီးလာမှတော်တော်လက်ကောင်းကောင်းချိုးတက်လာလောကအဲ့လိုမချိုးတက်ဘူးဘာမှအယိုးစိတ်ကတောက်တောက်ကြီးဖြစ်နေတာလေအဲ့လိုမျိုးမိန်းကလေးလိုမနှဲ့ဘူးအဲ့လိုနေအရန်ကကြံတယ်အဲ့ဒါအမှတ်တရလေးပါဟာတကြံဖြတ်တမ်းမှုကတော့ show တွေပဲဆိုရမှာပါတယ်မန်တက်တွေပဲဆိုရမှာပါတယ်ဘူးတကယ်မှဟိုဒီလိုအရင်တော့လို့မပြောရဘူးပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတော့လွမ်းတာအဲ့ဒါကိုလွမ်းတော့ပွင့်နေရမယ်ဟိုဒီကြံကိုလွမ်းတော့ MTV ရိုက်ပြီးတော့လွမ်းပြေအောင်လုပ်တာပါဒါပါပဲဟုတ်ကြံမတော့မရှိဘူးကြံမကညတော့ဖြစ်ပေါ်ကအပြစ်မထွက်ဘူးပြောမယ်ဆိုတော့အိမ်သွင်းပုံချင်လို့လည်းမဟုတ်ဘူးဘာလို့ဆိုဟိုပြောမယ်ဆိုဘိုးတို့ငငယ်တော့ကြာတော့မဖိုးအများကြီးလည်းမရဘူးလေအဲ့တော့မဖိုးမရတော့မန်တက်တွေပါကြာမထိုင်နိုင်အောင်အဲ့တော့မထိုင်နိုင်ဒါရှိရှင်းလေးပဲဟိုဗာလဲကိုယ့်ကိုတက်တက်ကြီးအိမ်နှင်းပုံးကျင်လို့ဆိုပြီးတော့ဘယ်မှမတော်တော့မဟုတ်ဟာလှမကျင်ရဲ့လှုပ်ဝက်ချက်ကအဲနောက်တော့ဂျိုင်းရမယ်ဘိုးဟိုဘာမှမလုပ်ပါဘူးဒါပေမဲ့ကိုယ့်ကိုအဓိကတော့အလှပကတော့အချိန်ပိုပေးပြတယ်ဟိုရင်တော့ကြာတော့တချင်းနေလို့ show တွေဆိုရနဲ့ပဲကိုကဟိုတချင်းနေဆို show တွေလုပ်နေရတယ်ပဲကိုကကိုဟိုဟိုအလှပကိုဥစားမပေးဖြစ်ဘူးလေအခုကျတော့ပို့ပြီးတော့အဲ့လိုကိုကကို give site ပြီးတော့အလှပလေးဥစားပေးလာရဲနောက်ပြီးတော့ဟိုစပင်းနေအစပုံစံနေပြောင်းလာဝစ်စားအစပေါ့နော်အားလုံးပြောင်းလာတော့ဟာ fashion ကတော့ဟိုဟိုဒီအိုင်းမဲ့ Instagram မှာကိုကြိုက်တဲ့အစိုးတော်တွေဘလို့ဝင်လဲသူတို့ fashion လေးတွေကိုနဲ့ live ဖတ်မဲ့ဟာလေးတွေကိုပို့ပြီးရွေးဖြစ်တာပေါ့နော်အဲ့လိုမျိုးဟိုတခြားနိုင်ငံသားဒီ fashion တွေလေ့လာပေါ့ဟုတ်ဟုတ်အာကြံကတော့ဟိုဘယ်မှာရှိမလဲမသိသေးဘူးပေါ့နော်အခုလောလောဆယ်တော့အကုန်လုံးရွေးနေရပါဟုတ်